င်္ဂလာပါရှင်။မြောက်ရီခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဦးတင်ဆက်ပေးမယ့်သတင်းကတော့မြောက်ခင်ရန်ကျေးရွာတွင် PDF လူငယ်နှုတ်ကိုပြုနေစစ်တပ်ကဖမ်းဆီးမိရှို့တပ်ဖြတ်မှုကုလသမဂ IMM ကစုံစမ်းစစ်ဆေးနေပြီးကျူးလွန်သူများ၏အချက်အလက်များပေးရန်မြန်မာစစ်တပ်ထံတောင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းမြောက်ခင်ရန်ကျေးရွာမှာ PDF လူငယ်နှုတ်ကိုစစ်တပ်နဲ့ပြူစောထီများကဖမ်းဆီးမိရှို့တပ်ဖြတ်ခံရမှုနဲ့ပတ်သက်သည့်သတင်းချက်လက်များမျှဝေပေးရန်မြန်မာစစ်တပ်ထံသို့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်ညား IMM အကြီးအကဲနီကိုလက်ကွန်ချန်ကယနေ့တောင်းဆိုလိုက်ပါရယ်။2024ခုနှစ်ဖေဖော်ဝါရီလအစောပိုင်းမြောက်ခင်ရန်ကျေးရွာမှာစစ်တပ်နဲ့ပြူစောထီများက PDF လူငယ်နှုတ်ကိုရရက်ဆက်ဆက်မိရှို့တပ်ဖြတ်ခဲ့တဲ့ဗီဒီယိုဖိုင်လူမှုကွန်ရက်မှာပြန့်နှံ့ခဲ့ကြောင်းမိရှို့တပ်ဖြတ်ခံရသူနှုတ်မှဖို့တိန်နဲ့တားထောင်ဟုမီဒီယာများကအမည်ဖော်ပြထားကြောင်းထိုလူငယ်နှစ်ဦးမှာအသက်20ဝန်းကျင်အရွယ်များဖြစ်ပြီးဆရာနာရှင်စန့်ကျင်ရဲ့အဖွဲ့တစ်ခုဖြစ်တဲ့ရောဒေတာကာကွယ်တပ်ဖွဲ့ဝင်များဖြစ်ကြောင်းIMM အနေနဲ့အဆိုပါတပ်ဖြတ်မှုကိုကျူးလွန်သူများ၎င်းတို့နှင့်ဆက်ဆက်သည့်အဖွဲ့အစည်းများအပါအဝင်ဤဖြစ်ရပ်နှင့်ပတ်သက်သည့်အချက်လက်များကိုဗန်းမလိုက်ဘဲအမိခိုကင်းစွာစစ်စစ်သုံးသပ်နေကြောင်းသိရှိရပါသည် IMM ကစုံစမ်းစစ်ဆေးမှုတစိ့တစ်ပိုင်းအနေဖြင့်ရန်နေရသည့်အဆိုပါဒေတာရှိတက်နှင့်တက်မှုများအကြောင်းအချက်လက်များထိုလူငယ်နှစ်ဦးကိုဖမ်းဆီးခဲ့ပုံနဲ့ဆက်ဆံပုံအခြေအနေများဗီဒီယိုတွင်မြင်တွေ့ရတဲ့ညှဉ်းပန်းနှိပ်စက်မှုတပ်ဖြတ်မှုကျူးလွန်သူများနဲ့ပတ်သက်သောအချက်အလက်များပေးရန်မြန်မာစစ်တပ်ထံတောင်းဆိုလိုက်ပါရယ်မြန်မာနိုင်ငံအတွင်းဝင်ရောက်ခွင့်နဲ့တရင်ချက်လက်များမျှဝေရန်တောင်းဆိုထားသည့်ကုလသမဂ္ဂလူခွင့်ရေးကောင်စီသည်အထွေထွေညီလာခံတို့ဆုံးဖြတ်ချက်များအတိုင်းရန်နယားနှင့်အပြည့်အဝပူးပေါင်းဆောင်ရွက်ရန်မြန်မာစစ်တပ်ကိုတိုက်တွန်းကြောင်းရန်နယားသည်စုဆောင်းရရှိသောအထောက်အထားများကိုဓမ္မဒိဋ္ဌန်ကြားကြားစုံစမ်းစစ်ဆေးပြီးအကြီးလေးဆုံးသောနိုင်ငံတကာရာဇဝတ်မှုများကိုကျူးလွန်သည့်တာဝန်ရှိသူများအပေါ်အမှုတည်ဆောက်ရာတွင်အသုံးပြုမည်ဖြစ်ကြောင်းအလွန်ရက်ဆက်ကြမ်းကြုတ်ပြီးလူမဆန်သည့်ရာဇဝတ်မှုများကိုပြောင်ပြောင်တင်းတင်းကျူးလွန်သူများအပါအဝင်ကျူးလွန်သူများအပြစ်ပေးခံရခြင်းမှကင်းလွတ်နေသည့်တန်တရားကိုချိုးဖြတ်နိုင်ရေးနှင့်မြန်မာနိုင်ငံသားများအတွက်တရားမျှတမှုရရှိလာစေရသည့်ရည်မှန်းချက်ပန်းနိုင်ဖြစ်ကြောင်း IIMM ကဆိုပါသည်မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်နယား IIMM ဒိုမဟုတ်ရန်နယားကို2012ခုနှစ်နောက်ပိုင်းမြန်မာနိုင်ငံမှကျူးလွန်တဲ့အကြီးလေးဆုံးသောနိုင်ငံတကာရာဇဝတ်မှုနှင့်တခြားသောနိုင်ငံတကာဥပဒေများချိုးဖောက်ခြင်းများအတွက်အထောက်အထားများစုဆောင်းရန်နှင့်စစ်စစ်သုံးသပ်ရန်2018ခုနှစ်မှာကုလသမဂ္ဂလူခွင့်ရေးကောင်စီမှဖွဲ့စည်းခဲ့ကြောင်းနိုင်ငံတွင်ဒေသတွင်နှင့်နိုင်ငံတကာတရားရုံးများတွင်လူပုဂ္ဂိုလ်များကိုတရားစွဲဆိုရမှာအသုံးပြုနိုင်မည့်အထောက်အထားများကိုထိမ့်သိမ်းစုစည်းကအမှုတွဲများကိုပြင်ဆင်ခြင်းဖြင့်တရားမျှတမှုနှင့်တာဝန်ခံမှုများဖြစ်ထွန်းလာ၍ကူညီရန်ရည်ရွယ်ကြောင်းဆက်သွယ်လိုပါကဆက်သွယ်နိုင်ကြောင်း IMM ကထုတ်ပြန်ကြေညာထားကြောင်းသိရှိရပါသည်မော်ပြည်နယ်မှာတံပြန်ထိုးစစ်ဖို့စစ်ကောင်စီပြင်ဆင်တဲ့တရင်ကိုတင်ဆက်ပေးပါမယ်။နိုင်ငံတော်ပိုင်းမွန်နဲ့ကရင်ထိန်ချုပ်နယ်မြေတွေရှိတဲ့မော်ပြည်နယ်မှာတံပြန်ထိုးစစ်ဆင်နိုင်ဖို့စစ်ကောင်စီဘက်ကပြင်ဆင်မှုတွေလှုံ့ဆော်လာနေတယ်လို့ဒေသရင်းလက်နက်ကိုင်တော်လိုင်းရေးတပ်ဖွဲ့တာဝန်ရှိသူတွေကပြောကြားပါရယ်။နှစ်ဖက်စစ်ရေးပြန်လည်တင်းမာနေတဲ့ကရင်အမျိုးသားစီယုံ KNU ရဲ့တထုံခရိုင်နယ်ကိုမေလ21ရက်နေ့ကစပြီးစစ်ကောင်စီတပ်ကနေတိုက်လေရင်ရဟရင်ကင်းထောက်လေရင်နေနဲ့နေ့စဉ်ရက်ဆက်ကင်းထောက်တာတွေလှုံ့ဆော်နေတာပါ။တထုံခရိုင်ပြည်ရက်တာဝန်ခံကိုအေးမင်းထွန်းကစစ်ကောင်စီဘက်ကကင်းထောက်လေရင်တွေဟာနေတိုင်းနေပါပြန်တန်းနေပြီးလေကြောင်းကနေတောက်လျှောက်ထိုးစစ်ဆင်ဖို့တေချာလောက်တယ်လို့ပြောပါရယ်စစ်ကောင်စီဘက်ကတော့ကင်းထောက်လေရင်တွေတောက်လျှောက်ဝဲတယ်တောက်လျှောက်ပဲသူတို့မှတ်တမ်းယူတာတွေလုပ်နေတာတော့ရှိတာပေါ့အဲ့ဒါကနေတိုင်းနေပါပဲမြေပြင်ထိုးစစ်တော့မသိဘူးသူတို့ဘက်ကထိုးစစ်ဆင်မလားခံစစ်ပဲလုပ်မလားမသိဘူးလေကြောင်းကလုံးမှာတော့တေချာလောက်တာပေါ့လေကြောင်းကတော့တောက်လျှောက်လုပ်မယ်လို့ကျွန်တော်ထင်တာပဲတော်လိုင်းရေးပူပေါင်းအဖွဲ့တွေအကုန်လုံးကဒါတွေအတွက်ပြင်ဆင်ပြီးသားပဲလေနော်လို့ဆိုပါတယ်တဖက်မှာစစ်ကောင်စီဟာ KNU တထုံခရိုင်ရဲ့မြို့နယ်တွေဖြစ်တဲ့ကြိုက်ထိုးဘီလင်းနဲ့တထုံမြို့နယ်တွေကိုနေတိုင်းနေပါလက်နက်ကြီးပစ်ခတ်မှုတွေလှုပ်ဆောင်နေတဲ့အတွက်အရက်သားပြည်သူထိခိုက်ဒေဆုံးမှုတွေရှိနေတာပါသတင်းဌာနကပြုစုထားတဲ့အချက်လက်တွေအရမေလအတွင်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်တထုံခရိုင်မှာအရက်သားပြည်သူ၄ဦးသေဆုံးပြီး22ဦးထပ်မံဒဏ်ရာရခဲ့တယ်လို့သိရပါတယ်မော်လမြိုင်မူထုံတန်ဖြူစရက်နဲ့ရေးမြို့နယ်အနီးပတ်ဝန်းကျင်တွေမှာတော့မေလာဇန်းကစပြီးညဘက်အချိန်တွေမှာစစ်ကောင်စီကကင်းထောက်လေရင်ရဟတ်ရင်တွေတုံးပြီးကင်းထောက်လေလာတာတွေရှိနေတာပါမွန်ပြည်တော်လှန်ရေးတပ် MSR ရဲ့ပြောရေးဆိုခွင့်ရှိသူနိုင်နဂါကစစ်ကောင်စီအနေနဲ့အခုလိုကင်းထောက်လာတာဟာရပ်တန့်ခဲ့တဲ့နေပြည်တော်ရေးကိုပြန်လည်ဖော်ဆောင်မှုဖြစ်နိုင်တယ်လို့တော်လှန်ရေးတပ်စခန်းတွေဘက်ကလေရင်နဲ့တိုက်ခိုက်ဖို့ပြင်ဆင်နေတဲ့သဘောလို့ပြောပါရယ်
စစ်ကောင်စီတပ်တွေကလွန်ခဲ့တဲ့နှစ်အောက်တိုဘာလကတည်းကနေမြေရှင်းလင်းရေးတွေသူတို့မလုံနိုင်ခဲ့ဘူးအခုအင်အားတွေဖြစ်တင်လာတယ်လက်နက်ကြီးတွေလည်းဖြစ်တင်လာတယ်အခုလိုကင်းထောက်တာဟာအရင်ကရက်တန်းခဲ့တဲ့နေမြေရှင်းလင်းရေးကိုပြန်လဲဖို့ဆောင်ဖို့ဖြစ်နိုင်တယ်လို့တကယ်လို့တိုက်ပွဲကြီးတွေဖြစ်လာမယ်ဆိုရင်ကျွန်တော်တို့ရဲ့နောက်တန်းကျွန်တော်တို့ရဲ့စခန်းဘက်ကိုလည်းဝင်ရောက်တိ
ပြောင်းရွှေ့သိမ်းဆောင်ခဲ့ပြီးတရားနယ်စည်မမလက်နက်ကြီးတွေကိုလည်းပြန်ဖြစ်နေတယ်လို့မြောက်ပိုင်းကစစ်ပန်းနေတဲ့တပ်ဖွဲ့တွေကိုလည်းရင်းနဲ့တန်ဖြူစီရဲ့ဘက်မှအင်အားချက်ပြေထားတာပါဒါကြောင့်တော်လိုင်းရဲ့တပ်ဖွဲ့တွေရဲ့တပ်စခန်းတွေကိုမြောက်ပိုင်းစစ်စင်ရေးတွေလှုပ်လာနိုင်ဖို့စစ်ကောင်စီဘက်ကအင်အားအထိုက်လျောက်ဖြစ်ပြီးကင်းထောက်နေတာဟာမကြာခင်လျှက်တပြက်ဝင်တိုက်
ကိုရက်တန့်ထားရတာဖြစ်ပါတယ်လက်ရှိမှာတော့နိုင်ငံတောင်ပိုင်းတနင်္သာရီအပါအဝင်ကချင်နဲ့ရခိုင်တို့မှာဒေသတွင်တိုင်းဒါလက်နက်ကိုင်အဖွဲ့အစည်းတွေနဲ့တော်လိုင်းရေးအင်အားစုတွေရဲ့မြေပြင်ထိုးစစ်တွေကိုစစ်ကောင်စီကအပြင်းထန်ရင်ဆိုင်နေရတာပါဒီအချိန်မှာနေမြေဆုံးမှုများစွာထိန်းချုပ်ထားနိုင်တဲ့မုံပြင်းနယ်မှာလက်နက်ကိုင်တော်လိုင်းရေးအင်အားစုတွေဘက်ကတံပြန်ထိုးစစ်တွေမစင်ရဲလာနိုင်
ဒုတိယကြိမ်လက်နက်များတပ်ဆင်တဲ့တရင်ကိုတင်ဆက်ပေးပါမယ်။အမျိုးသားညီညွတ်ရေးဆိုရာကာကွယ်ရေးဝန်ကြီးဌာနတောင်ပိုင်းစစ်ဒေသအမှတ်တော်တိုင်းစစ်ဌာနတနင်္သာရီကိုကဲမှုအောက်ရှိမြေခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းတင်တဲ့စစ်ကြောင်းနှစ်တို့ထံသို့လက်နက်တပ်ဆင်ပေးရခြင်းအခမ်းအနားကျင်းပပြုလုပ်ခြင်းဖြစ်ပြီးအခမ်းအနားတွင်တိုင်းတာဝန်ခံရဲဘော်စတာကအဖွဲ့အစည်
ကျွန်တော်တို့ရဲ့ဆက်ဆက်သည့်အဖွဲ့အစည်းများအပါအဝင်မြေခရိုင်ပြည်သူ့ကာကွယ်တမရတိုင်ရင်နှင့်မှတာဝန်ရှိပုဂ္ဂိုလ်များမြေခရိုင်ပြည်သူ့ကာကွယ်အဖွဲ့ဝင်များမြို့နယ်ပြည်သူ့ကာကွယ်အဖွဲ့တာဝန်ခံများမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့ဝင်များနှင့်ဒေသခံရမီရဖများတက်ရောက်ခဲ့ကြောင်းသိရှိရပါသည်မြေခရိုင်ပြည်သူ့ကာကွယ်ပူးပေါင
DNA, Pito Gangwe, a quick PDO Rupi, Puban Puesi Tajin Pippi, Amuda Nino Soya, Sessing Yiman Tamiago, a gang table, Sang Yelia Shitan, Tishiabari, Make him Pito Gangwe, Puban Sesam Tema, Make him Pito Gangwe, Tamaro, Diane Eta Quete, Tanina Mune Pagapa, Name Mune Pagapa, ATF drone, Layon Tapu Rupi, Puesi Tabi, Make him Pito Gangwe, Puban Sesam Nedre, Make him Pito Gangwe, Tamaro, Diane Eta Quene, တနင်္သာရီမြို့နယ်ပါကာဖာကျွန်းစုမြို့နယ်ပါကာဖာပလောမြို့နယ်ပါကာဖာနဲ့တိုင်းစစ်ဌာနတနင်္သာရီစစ်ဆင်ရေးဌာနဤဒရုန်းလက်ယုံတပ်ဖွဲ့ဒရဂွန်စကွစ်တို့ဖြင့်ဖွဲ့စည်းထားသောမြေခရိုင်တွင်စစ်ဆင်ရေးပေါ်ဆောင်နေသည့်စစ်ကြောင်းများဖြစ်ကြောင်းသိရှိရပါသည်။